2022ခုနှစ်ထဲမှာယူကရိန်းကိုကျူးကျော်ဆဲဆင်နွှဲလာပွဲရှိတယ်ဆိုတဲ့သတင်းတွေထွက်ပေါ်လာချိန်မှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ကရုရှားနဲ့အချင်းယူဆွေးနွေးဖို့မျှော်လင့်ထားကြောင်းထုတ်ဖော်ပြောကြားလိုက်ပါတယ်။ယူကရိန်းမှာနေတိုးအဖွဲ့ဝင်နိုင်ငံတွေကလက်နက်နဲ့စစ်တီအင်အားချထားလာခဲ့ရင်ရုရှားဘက်ကတုံ့ပြန်သွားမယ်ဆိုတဲ့သမ္မတပူတင်ရဲ့အနည်းရောစီးမကျော်ဖို့သတိပေးချက်ကိုဘိုင်ဒန်ကပယ်ချလိုက်ပါတယ်။ကမ်ဒေးဗစ်အပန်းဖြေစခန်းကိုမထွက်ခွာခင်သတင်းတောင်များနဲ့တွေ့ဆုံစဉ်မှာအခုလိုပြောကြားခဲ့တာဖြစ်ပါတယ်။ဝါရှင်တန်နဲ့ကီယက်အစိုးရကယူကရိန်းနယ်စပ်တွေအနီးမှာမော်စကိုအစိုးရရဲ့စစ်အင်အားတိစောက်လာမှုဟာရုရှားဘက်ကကျူးကျော်စစ်ဆင်နွှဲဖို့စီစဉ်နေတာဖြစ်တယ်လို့ဆွတ်ဆွဲခဲ့ပါတယ်။ဘိုင်ဒန်နဲ့ပူတင်ဟာယူကရိန်းနဲ့ရုရှားနှစ်နိုင်ငံအကြားမြင့်တက်လာတဲ့တင်းမာမှုအပေါ်အွန်လိုင်းရုပ်သံစနစ်နဲ့ဆွေးနွေးဖို့ရှိနေပြီးလာမယ့်သတင်းပတ်တောက်ကြနေမှာဆွေးနွေးဖို့နှစ်ဖက်လုံးကအတည်ပြုထားတယ်လို့ဆိုပါတယ်။သမ္မတကြီးခင်ဗျာယူကရိန်းကိုရုရှားကမကျူးကျော်အောင်တားဆီးဖို့ဘာတွေလုပ်သွားဖို့ရှိပါသလဲ2022မှာရုရှားဘက်ကကျူးကျော်စစ်ဆင်နွှဲဖို့ရှိတယ်လို့ AP သတင်းမှာဖော်ပြထားလို့ပါရုရှားရဲ့စီးရေးလှုပ်ရှားမှုတွေကိုသတိထားမိတာအတော်ကြာပါပြီအချင်းယူဆွေးနွေးနိုင်ဖို့ကိုပဲကျွန်တော်မျှော်လင့်ထားပါတယ်ယူကရိန်းနဲ့ပတ်သက်လို့အနီအောင်စီးကြော်မလာဖို့ပူတင်ရဲ့သတိပေးချက်ကိုသမ္မတကြီးလက်ခံပါသလားဘယ်လိုပုံကူမျိုးရဲ့သတိပေးချက်ကိုမှကျွန်တော်လက်မခံပါဘူး